ဝိုင်းတီတို့ထောင်းလောက်တီယမိဟုတာဖလောင်မူခွာလူအအောင်အနုအစရာလံဘမူကနီယောရိုက်တို့ရလန်နိအမနတိနောမဝိတာပါအဖိုလိုထုတ်ထံဟွန်ဒါဆက်လန်ရိုက်ခံတဲ့လိုင်းသူအမိဟုမွေဝေဟွန်ဒါဆိုအီချီရိုအကန့်အကြောင်းတော်လုံးဟွန်ဒါဆိုအီချီရိုယောမွေဝေခန့်ဂျပန်ဘူလကားကောင်အထောက်ဘဝိုက်ဒီဘမွေဝေအခုထုတ်ဖူခွာလကားတော်လုံးအဖဖဂီဟိုင်းနောမွေဝေပတ်ထမဆရာလကားကောင်ထမစမလူတန်ကလာမာ၎င်းပါတော်လုံးပါထမအစမယောစောထအဝေကြီးပါအကြောင်းလက်ခံစာထုတ်ထံလိုင်းရိုက်ခံတော်လောဟွန်ဒါအဖဖနောလက်ထမစမလူကြီးကြီးပပလနံအစတိယာနာတိ14ထံလီတာကအောင်အကံဖောလိလိုက်ဒူမတိနော်လောကထုတ်ထံလိုင်းရိုက်ခံအကနာစီအနိတသတိယာနာတိလလိမ့်လိုက်ဖောနော်လောခိန်ခါစောထအနောဒိတ်တိုင်ဦးလိုင်းသူဒီလက်အောင်ဒိတ်ပါတာလိုင်းရိုက်ခံတော်မွက်ဝေအမင်းအခုထုတ်တော်လောဟွန်ဒါယောမွက်ဝေဖူးခွားအခုထုတ်အကြောင်းလီထန်စမားလူဆွဘူမာလီပလူခိုနီအဖုမူဘူကောင်ပါကူကားဒီကွေးတဲ့အခေဟွန်ဒါလကဘာယုအဖုမူအကြောင်းကွေးတဲ့လူအလူသားဒီလနှင့်ပါတော်လောဟွန်ဒါယောအောင်ရင်အစမားခေါအခိနတ်စီလကွေးတဲ့ပါကောင်လီမာဆောအဖဖအစမားလူပါထမဇုပါဖိုလိုထုတ်ထန်လည်ရိုက်ခံအလန့်တော်တာဟွန်ဒါလကကပဖိုလိုထုတ်ထန်လည်ရိုက်ခံဘူးတီလိုက်တီယာဝီဒါကြီးကြီးပပယုံတော်လောဟွန်ဒါယောကပဖိုလိုထုတ်ထန်ဇလုဆက်အကံအတဆလံအဝီဒါဟူဒူဒီနော်လောဟွန်ဒါထန်စမားလိုအခိန်နော်လိုင်းသူဒီအဝီဒါကစိတ်ခခေယုတ်တာဟွန်ဒါအီဒါလိုင်းသူဆွဘူးအတဆလံအဝီဟူဒူဒီနော်လောဟွန်ဒါတန်စမလူတန်ကလာကောင်းကကြလီမစမလူစဖူလိုလိုင်းသူအလန့်တော်လောနေကထောင်ခွေးရနီးစီတော်နေနော်လုခန့်ဂျပန်ဘဖူစီဟုရိုက်တာဝိန့်တိုကျိုစကကောင်းကစာအဝိဒာအမဒီဘလိုင်းသူဒီစီရကောင်းကစာလူဖတ်တာဖန်ခုအဝိဒာအမဒီနော်လောမွေးစနော်လိုင်းသူအကကောင်းကစာဒီနော်ဤအဝေဒီလေးဖို့လွတ်ထန်နေစွာဘူးအဝေဒီအကန့်ဆက်အကြီးကကိုက်ထန်ဒူမာဒီအကန့်ဖီကုံဖီတိုင်းဤအဆရာကကြဘိုးဟွန်ဒါအစဖီကုံဖီတိုင်းအောင်တို့မားကိုက်ထန်ဝေကကြဖို့လွတ်ထန်လိုင်းသူအခွင့်နှစ်ထန်ပါဝေအာမဒီနော်လောဟွန်ဒါယောအတအဝေစိတ်ခုတ်လေးလောလနာဖို့လွတ်လိုင်းသူဒီတီးရုပ်အကြောင်းစိန်ထန်စမာနှစ်လူအစရာစမလမကောင်အဝခဒာအဝေနိယုံနော်လောအဝေစမဖို့လိုလိုင်းသူအခိန်နော်ပရှားတိယာအဝေလက်အာဒိဗာလနံအောက်ဆကလုဒါလူပရှားဒီဟီဟီဘဘအကြောင်းမာအစမရိတ်ထံဝေနိနေကကြဟွန်ဒါဖို့လိုလိုင်းသူအစမလန်နော်ဘာကိုတပရှားမာစမအကားအဝေရိုက်စီယုံနော်လောအခိန်အနော်ဦးဟွန်ဒါလာကဘင်ကဘေအကလူစီနုလန်းတော်အဝိဒာအာအာထုံတော်လောဟွန်ဒါယောအစမာစလီထန်လီထာအဝိယုလနာဘာထွေလူဆက်ကဖို့လို့ထုတ်ထံဝေအကံအစတိယာနာတိလလဝှေးဒိဗာအကြောင်းဆော့ထန်တိုင်းစမာလူနော်လောထန်စမာလူကောင်တထန်တိုင်းစမာလန့်အတန်ဖို့ထံဝေအမေးမွေဝေဟွန်ဒါတက်နီကယ်ရီဆာချ်အင်စတီကျူနော်လောလက်ခံဖို့လို့ထုတ်ထန်ဆက်လက်ရိုက်ခံအမေဟွန်ဒါကကြာအဆက်လက်ရိုက်ခံရောအမေခူဝေတာဂန်ခုထပင်ရနော်လို့ဘူယောဟွန်ဒါဆက်လက်ရိုက်ခံလက်ကတိပါဟွန်ဒါလိုင်းသူဒီစီအမေခူဝေတာဂန်ခုထပင်ရယုံနော်လို့ထပ်ဝိုက်တီတို့ထောင်းအလုပ်ဒီဟပါအဖို့လို့ထုတ်ထန်ဟွန်ဒါဆက်လက်ရိုက်ခံတဲ့လိုင်းသူဟွန်ဒါအိုစီချီရိုအကဲမော့ဝေတာထရလို့ထဘဝိုက်တီတို့ထောင်းအလုံးမွေးနေသည်လဝေးဝေတာလူကဆိုင်ဝါအဆက်ဆူကြီးဆူပွားကိုဒီကိုကလာစိန်နေ